မင်္ဂလာမနက်ခင်းပါရှင်။အောက်တိုဘာ16ရက်တနင်္ဂနွေမနက်သတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါ။ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာမိနစ်ပိုင်းပဲခြားပြီးရှေ့ဆင်းနောက်ဆင်းပောက်ကွဲမှုတွေမနေ့ညကဖြစ်ခဲ့ပါတယ်။ဒါဟာ6လအတွင်းဒုတိယမြောက်အကြိမ်ဖြစ်ပွားတာပါ။မင်းညာ9နာရီဝင်းကျင်လောက်ကလူနဲ့ကားအသွားအလာပိတ်ထားပြီးလုံညုံရေးချထားတဲ့မြဝရီမဲဆောက်ချစ်ချည်ရေးအမှတ်တတရာနာနဲ့မြဝရီမြို့လယ်တို့မှာပောက်ကွဲမှုတွေဖြစ်ခဲ့တာလို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့ဧပြီလတုန်းကလည်းအဲ့ဒီချစ်ချည်ရေးတရာအမှတ်တမှာပဲဘုံပောက်ကွဲမှုတွေဖြစ်ခဲ့ပြီးပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါရယ်လူတယောက်ထိခိုက်မှုရှိခဲ့တဲ့မင်းညာကတရာနာကပောက်ကွဲမှုနဲ့ပတ်သက်လို့တရက်ကွက်အတွင်းနေထိုင်သူမြဝရီမြို့ကန်တယောက်ကိုဆက်သွယ်မေးမြန်းထားပါရယ်အင်းငါကတော့ဒီတရားနာမှဆိုရင်လမ်းမကြီးတလမ်းလောက်ပဲခြားပြီးတော့အပေါ်ပဲပေါ့နော်ဆိုတော့မီးလုံးကြီးကတအားကြီးတက်လာကြီးမီးတောင်ကြီးတွေတက်လာတယ်ဘုံမင်းအတက်နှစ်ချက်ပေါ့နော်အခြေဘလို့မီးတောင်ကြီးတက်လာတယ်တက်လာတော့ဒါဘုတ်တစ်ခါလဲအိမ်နာမဖြစ်ပေါ်ပါရေပေါ့နော်နောက်မောင်လေးတွေသွားကြည့်တဲ့ခါကျတော့ဟိုဆိုင်ကယ်လေးကားလေးလည်းလောင်တယ်အိမ်လည်းအရှိပဲနဲ့ပါလောင်တော့ဆိုတော့ဟိုအခုလက်ရှိမှာရောအမလှမ်းကြည့်လိုက်ရင်ဘာတွေမြင်ရကြားရလဲရှင်ဘာတမလည်းမကြတော့ဘူးမြို့တစ်မြို့လုံးကအနိုင်ဝဲလောက်အတွင်းမှာတိတ်ဆိတ်သွားတယ်ဒီမားရဲ့လူသွားလူလာဆိုတာလည်းရှင်းလင်းသွားတယ်ခြောက်ကပ်သွားတော့နော်အဖမ်းစီးပါညာရောလုံကြုံရေးအနေထားတွေရောဘယ်လိုရှိလဲရှင်အဲ့ဒီမှာဖြစ်ပြီးနိုင်ဝဲလောက်အတွင်းကအမကဟိုဆေးရုံရောက်နေတဲ့ပုံမှာအမပြက်လာတဲ့လမ်းတစ်လျှောက်လုံးမှာဟိုကလမ်းထဲမှာဟိုကဘာမှမရှိတာဖြတ်သွားဖြတ်လာကားလေးတစ်စီးစားနှစ်စီးစားလောက်လည်းဘာမှမရှိတာလူတွေရဲ့အနေထားရောအမဘယ်လိုမြင်ရလဲရှင်ဒီကိစ္စဖြစ်ပြီးတဲ့နောက်ပိုင်းမှာသူတွေကတော့ဒီကြောင်ပဲပြောနေကြတာပေါ့နော်ဟိုဟိုဘက်နာတဆူလေးဆိုရင်တူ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 လက်နာဆိုတဆူလေးဆိုရင်တူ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 သူတို့လည်းတအားအတန်ကျေတော့ကြောက်ပြီးတော့သူတို့ကလေးတွေသူတို့ရှာကြတယ်ပေါ့သူတို့ဝင်ပုန်းကြတယ်ပေါ့ဆိုင်နဲ့ပြေးသိမ်းရမလားပေါ့အဲ့လိုဒီပြောနေတာပေါ့ဆိုတော့ဒီလိုဖြစ်ရက်တွေနှစ်ကြိမ်တောင်ဖြစ်လာပြီဆိုတော့အမတို့အနားတဝိုက်မှာနေထိုင်သူတွေအပေါ်မှာဘလို့အသက်ရောက်မှုတွေရှိလဲရှင်အောက်ကမောင်လေးပြင်းအားများတဲ့ပုံမှာလူကြီးအားလုံးကတအားကြောက်လန့်နေကြတာဖြစ်ကြတယ်အမဆိုရင်အဲ့ဒီဘက်ကိုတွားဖို့အမအရင်ကြောက်တယ်အခုလိုဖြတ်သွားဖြတ်လာတော့မှကျွန်တော်အိနာရောက်တွားတဲ့အချိန်ကပေါက်ကွေးသွားမလားဆိုပြီးတော့အမအဲ့လိုဆိုရင်ဘုရားကအငြင်းဖြစ်တယ်လေအဲ့ဒီအနာနေတယ်လို့ဆိုပို့ဆိုးမှာပေါ့နာကုန်တိုင်ကောင်မလေးဆိုသူလည်းသူပစ္စည်းအများကြီးပျက်စီးဆုံးရှုံးသွားတာအမတွေးလိုက်တယ်မောင်တို့ရောက်လို့ဆိုပြီးပြည်သူတယောက်နဲ့လည်းဒုက္ခကိုညီမလေးကပြောစရာတော့မရှိတော့ဟိုလူကြီးကစောင့်ဝင်နေစက်တဲ့ကုန်းစင်းနှုံးနေတက်တယ်အလုံးမရှိကြရင်မရှိတဲ့ပြင်ကိုအလုံးမျိုးအန္တရာယ်တွေဖြစ်တယ်ဆိုတာကအမားတို့နေတဲ့ဒီပိဆိုင်ရောအမြန်ဆုံးပေါ့နော်ပြီးချင်းတယ်ပေါ့နော်အမဖြစ်စီချင်းငိမ့်ဆန်းချင်းတော့ဝန်ကြီးမလေးရဲ့နောက်မြန်မာသတင်းကိုဆက်ရရင်အာနာသိန်းစစ်ကောင်းဆောင်ရဲ့မြန်မာနိုင်ငံအတွင်းလျက်စစ်ရထားနဲ့ကားစီမံကိန်းတွေလုံမယ်ဆိုတဲ့မကြခဏပြောဆိုချက်တွေရဲ့နောက်မှာစွန့်ရင်သုံးကားတွေထုတ်လုပ်တဲ့တရုတ်နိုင်ငံကဟိုဇွန်အော်တိုကမြန်မာနိုင်ငံရဲ့လျက်စစ်ကားစီးကွက်ကိုဝင်ရောက်ဖို့အတွက်ပြည်ရင်းကုမ္ပဏီတစ်ခုဖြစ်တဲ့ GSC နဲ့ပူးပေါင်းဆောင်ရွက်ရေးလက်မှတ်ရေးထိုးတယ်လို့တရုတ်နိုင်ငံဘက်ကလာတဲ့သတင်းတွေမှာဖော်ပြပါရယ်။ဒါပေမဲ့ကားထုတ်လုပ်မှုနဲ့ဈေးကွက်ကျွမ်းကျင်သူတွေကတော့လျှက်စစ်မီပြတ်တောက်မှုပြဿနာအခြေခံအဆောက်အုံလိုအပ်ချက်နဲ့မူဝါဒတွေခိုင်ခိုင်မာမာမရှိလို့လက်တွေမှာဖြစ်လာဖို့ခက်ခဲတယ်လို့သုံးသပ်ကြပါရယ်။ဒီအကြောင်းမြမမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ဖြန့်ဖြူးရောင်းချရေးလုပ်ငန်းရှင်များအသင်းတွဲဖက်အထွေထွေအတွင်းရေးမှုဥကျော်စွာမြင့်ထုံးကို BBC ကဆက်သွယ်မေးမြန်းထားပါရယ်။သာဖို့ဆိုတော့အားလုံးကတာစီတာပဲရှိတယ်ဒါပေမဲ့ချက်ချင်းတော့ရောက်လာဘူးဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးလို့ဟိုကသုံးသပ်လို့ရတယ်အခုပြောသလိုပဲပေါ့နော်ဒီလျှက်စစ်ကားကကြတော့ဒီလျှက်စစ်ကိုသုံးပြောက်มาဖြစ်တဲ့ခါကြတော့မြန်မာနိုင်ငံရဲ့လျှက်စစ်အခြေအနေနဲ့ဆိုရင်နောက်ပြီးတော့လမ်းမိုင်းတွေပေါ့နော်ဒါတွေကဘယ်လောက်ထိပြင်ဆင်ဖို့လိုလဲအရင်ဆုံးအကိုတို့တိုင်းပြည်နဲ့သွားမယ်ဆိုတော့အေးရှိပြီတော့ဟာမျိုးပေါ့ပြင်ရဲပါတယ်ပလော့ပေါ့ကလားအားလည်းအရင်ဆုံးမိတ်ဆက်မှာပြည်သူတွေကိုဒါတွေကိုမလုံးပြေးတော့မှပြင်ရဲသုံးပေါ့ခလာလျှက်စစ်နဲ့သုံးပြီးတော့မှကျောက်ကပေါ်လာမှအင်ဂျင်နီယာတွေတုံးသွားမျိုးကိုလို့ရှိမှဒီ charging station နဲ့ infrastructure ဘယ်လိုမှ 0% နဲ့ပြောပြီးအောင်ဆောက်ဆောင်နိုင်ရတော့ charging station ဒီရောက်နေကြမှာကိုလို့ရှိမှ 0 rate ပဲရှိဘယ်နေရာမှာ charging station လည်းမရှိကြလို့ဘယ်နေရာမှာ infrastructure စခဲ့တဲ့ဆောင်မရှိခဲ့သေးဘူးခုနကလေအကောင့်တွေ implementation မဖြစ်သေးဘူးပါ့။နောက်အခက်အခဲတွေဆိုဘာတွေရှိနိုင်လဲအခု။ဒီ email ရောက်လာဖို့ဆိုတာကသွင်းမှုမူဝါဒချမှတ်ဖို့လို့အဲသွင်းမှုမူဝါဒနိုင်ငံတော်အဖြစ်ဥဆောင် comedy ဟာပေါ့နော်။ email comedy ပေါ့ဆိုအပ်ွဲဟာဘယ်ကောင်ဘယ်ဆန်းတဲ့ကိုဘယ်လိုပြင်းစင်းမယ်ပြီးတော့မှဘယ်လိုမျိုးပြင်းစင်းပြီးတော့ဘယ်လိုတော့သိတဲ့လူကဘယ်လို implementation လုပ်ရမယ်ဆိုတဲ့ပူဝါရတော့ခုမှခေါင်းရင်းစုံပြီးတော့အတတ်ပညာရှင်သိပညာရှင်တွေကိုဟိုဆက်ချက်ရှင်ယူတော့မေးနေတော့ပူဝါရတိကျမထုတ်ပြန်သေးတဲ့အချိန်မှာတော့ဘာမှဟို
လောက်လာဆိုတော့ဒီတိုင်းနဲ့အတန်ပဲနိုင်ငံကသတင်းနေပတ်မှာတော့ယူကရိန်းနဲ့နေဆန်နာကရုရှားရဲ့ဘယ်ဂိုရက်ရေနံသွလောင်ရုံမော်ကိုမနေ့စနေနေ့ကဒုံးကျည်တွေကြားရောက်ပောက်ကွဲခဲ့တယ်လို့ပြည်내အုပ်ချုပ်ရေးမှူးကပြောပါတယ်။ဘယ်ဂိုရက်ဒေသကရေနံသွလောင်ရုံမော်အမြောက်တလုံးကြားရောက်ပောက်ကွဲခဲ့ပြီးအဲ့ဒီမှာအရေးပေါ်ဝန်ထမ်းတွေရှိနေတာမို့မိကူးတဲ့အန္တရာယ်မရှိခဲ့ဘူး။ဒီဒေသမှာဘုံတံခံရပြန်ပြီလို့ဒေသန္တရအုပ်ချုပ်ရေးမှူး Vera Cheslav Klavkov ကပြောပါတယ်။ရုရှားအစိုးရပိုင်းမီဒီယာတားသတင်းမှာတော့အရေးပေါ်ဝန်ထမ်းတွေပြောပြချက်အရဘယ်ဂိုရက်မြို့ကရွာတစ်ခုနားမှာရှိတဲ့ရေနံသွလောင်ရုံမှာမီးလောင်မှုဖြစ်ခဲ့တယ်လို့ဖော်ပြထားပါတယ်။ခုတလောယူကရိန်းနဲ့နယ်စပ်နားမှာလက်နက်ကြီးတွေဒုံးကျည်တွေနဲ့တိုးပြီးတိုက်ခိုက်ခံနေရတယ်လို့ရုရှားကပြောကြားထားတာဖြစ်ပါတယ်။ပြီးခဲ့တဲ့တောက်ကြနေတုန်းကလည်းဘယ်ဂိုရက်မြို့ကဓာတ်အားပေးစက်ရုံတစ်ခုမှာယူကရိန်းဒုံးကျည်ထိမှန်ခဲ့လို့လျှက်စစ်မီးပြတ်တောက်မှုတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။အမေရိကန်ကတထေးကြီး Elon Musk ကသူ့ရဲ့ Starlink ဂျိုရုကုမ္ပဏီကနေယူကရိန်းကိုအင်တာနက်ဝန်ဆောင်မှုအခမဲ့ဆက်ပေးသွားမယ်လို့ပြောပါရယ်။အစောပိုင်းတုန်းကတော့ယူကရိန်းကိုအင်တာနက်အရင်ကအလကားပေးခဲ့ပေမဲ့ရှစ်ဆက်ပြီးကုန်ကြစရိတ်ကို American Pentagon စစ်ဌာနချုပ်ကထောက်ပံ့ပေးဖို့သူကပြောထားခဲ့တာဖြစ်ပါရယ်။ဘာကြောင့်အခုလိုအပြောင်းလဲဖြစ်ရသလဲဆိုတာတထေးကြီး Elon Musk ကမပြောပေမဲ့သူ့ရဲ့အရင်ဆုံးဖြတ်ချက်အပေါ်ပြင်းထန်တဲ့ဝေဖန်မှုတွေရှိခဲ့တာပါ။ဂျိုရုကတဆင့် Starlink ကပေးတဲ့အင်တာနက်ဝန်ဆောင်မှုဟာစစ်ပွဲမှာရုရှားလက်ထဲကနယ်မြေတွေပြန်သိမ်းနိုင်ဖို့အတွက်ယူကရိန်းစစ်တပ်အတွက်အရေးပါလာတာဖြစ်ပါတယ်။ဒါကြောင့်ရုရှားထုံးကြီးအလုံးတရာကြုံနဲ့တိုက်ခိုက်ခံရမှုဖြစ်ပြီးနောက်ပိုင်း Starlink ကအရေးပါတဲ့နေရာတွေမှာအင်တာနက်မြန်အောင်ဆွမ်းဆောင်ပေးခဲ့တဲ့အပေါ်ယူကရိန်းကအခုသတင်းပတ်အတွင်းကျေးဇူးတင်ကြောင်းပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဘေကျင်းမြို့မှာရှရှပါပါသမရရှိချင်းပြန်ပေါ်ဝေဖန်ဆန္ဒပြမှုတစ်ခုဖြစ်ခဲ့ပြီးတဲ့နောက်အွန်လိုင်းပေါ်မှာဆန္ဒပြသူကိုလိုက်လံရှာဖွေမှုတွေတိုးလုံနေတယ်လို့သူ့လုံရဲ့အပေါ်ချီးကျူးသူတွေအများအပြားရှိခဲ့ပါတယ်။ဘေကျင်းမြို့ဟိုက်ဒီယန်အရက်စီတုံတရားပေါ်မှာဘန်နာနှစ်ခုချိတ်ပြီးပြင်းထန်လာတဲ့တရုတ်ရဲ့ကိုဗစ်ကင်းစင်ပပျောက်ရေး Zero COVID Policy အမြန်အဆုံးသတ်ဖို့နဲ့မစ္စတာရှီကိုယာရူးကဖယ်ရှားပေးဖို့ဆန္ဒပြသမားကတောင်းဆိုခဲ့တာပါ။အစိုးရပိုင်းမီဒီယာကတော့ဒီကိစ္စကိုနှုတ်ဆက်ထားပြီးတရုတ်သုံး WeChat အပါအဝင် online ပေါ်မှာချက်ချင်းအရေးယူလှုံ့ဆော်မှုတွေလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့ကြာသပတေးနေ့ကဖြစ်ပျက်ခဲ့တဲ့ဒီဆန္ဒပြမှုဟာရှီကျင်းပင်တတိယသမ္မတသက်တမ်းကိုအတည်ပြုပေးတဲ့သမိုင်းဝင်ကွန်မြူနတီပါတီညီလာခံကျင်းပတော့မယ့်အချိန်နဲ့လဲသွားတိုက်ဆိုင်ခဲ့ပါတယ်။ဆန္ဒပြသမားဟာကားတာယာတွေမီးရှို့ဆန္ဒပြကြွေးကြော်သံတွေလဲအတန်ချက်ဆက်နဲ့អော်ခဲ့ပြီးအုတ်ထုတ်အဝါရောင်အင်းကြီးလိန်မော်ရောင်ဝတ်ထားတဲ့ဆန္ဒပြသမားတဝိုက်မှာရဲအရာရှိတွေရက်နေတဲ့ပုံလဲတွေ့ရကဒီဆန္ဒပြမှုနဲ့ပတ်သက်လို့လူတယောက်အဖမ်းခံရတယ်လို့ဒေတာရင်းသတင်းတွေမှာဖော်ပြပါဗျ။ဒီတကူရောဆန္ဒပြသမားကို TNN မြင်းရင်းပြင်းတင်ကားရှိမှအန်တုဆန္ဒပြခဲ့သူနဲ့နှိုင်းရှင်ပြီးသူရဲကောင်းတယောက်လို့လူများကချီးကျူးဂုဏ်ပြုလျက်ရှိကြပါဗျ။ဆန္ဒပြမှုတွေတလာနီးပါးဖြစ်ပွားနေတဲ့အီရန်နိုင်ငံမှာနိုင်ငံရေးအကျဉ်းသားယာနဲ့ချီဖန်းထားတဲ့တီဟီရန်မြို့က even အကျဉ်းထောင်မီးလောင်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီထောင်မှာတခြားနိုင်ငံသားအဖြစ်ကောအီရန်နိုင်ငံသားအဖြစ်ပါခံယူထားသူတွေဒါဇင်နဲ့ချီထိမ့်သိမ်းထားတာပါ။ online ပေါ်တက်လာတဲ့ဗီဒီယိုတွေအရတနက်ပြစ်ခတ်တံတွေအချက်ပေးဩဝါဒံတွေကြားရပြီးထောင်ကိုသွားတဲ့လမ်းတွေလည်းပိတ်ထားပါတယ်။ဒေတာရင်းမီဒီယာကိုအီရန်အရာရှိတယောက်ရဲ့ပြောပြချက်အရမငြိမ်မသက်မှုဆန္ဒပြမှုတွေကြောင့်မီးလောင်ရတာဖြစ်ပြီးအခုတော့ထိန်းချုပ်ထားနိုင်ပြီလို့သူကဆိုပါတယ်။အီရန်ကတခြားမြို့ကြီးတော်တော်များများမှာလည်းအစိုးရဆန့်ကျင်ဆန္ဒပြမှုတွေမနေ့ကဖြစ်ပွားခဲ့ပြီးနိုင်ငံအနောက်မြောက်ပိုင်းအာတာဘေးလ်မြို့မှာဆန္ဒပြသူတွေထွက်ပြေးစဉ်လုံခြုံရေးတပ်ဖွဲ့ကလိုက်လံပစ်ခတ်တယ်ဆိုတဲ့သတင်းတွေရထားပါတယ်။မနေ့ကကစားခဲ့တဲ့ပရီးမီးယားလိဘောလုံးပွဲတွေမှာစပါးကအေဗာတန်ကို2-0မရှိနိုင်တယ်လို့Wolves ကလည်း Northam Forest ကို2-0မရှိနဲ့အနိုင်ရခဲ့ပါတယ်။တခါ Fulham နဲ့ Bournemouth တို့ပွဲမှာ2-0စီတည်ရဖြစ်ခဲ့ပြီး Leicester City နဲ့ Palace တို့ကံရမှာတစ်ဖက်နဲ့တစ်ဖက်ဂိုးမသွင်းနိုင်မဲရှိခဲ့ပါတယ်ရှင်။